อาเซียนเซียนคีย์ตัวမျိုးတော်စီမံကိန်းမှတ်တိုင်ခင်ပြည်မျိုးမှာခီးတွားလာလို့ရတဲ့နေရာသစ်တွေဖော်ထုတ်ခြင်းနဲ့အကူအညီပေးလမ်းညွှန်လို့ရတဲ့ ဒီမြို့မှာနိုင်ငံခြားခီးတွားတွေနဲ့ပြည်တွင်းခီးတွားတွေကိုဆွဲဆောင်လို့ရတဲ့တေခိတရာပြူမျိုးဟောင်းအေရီမြင့်နဲ့အနောက်ဘက်ကရခိုင်ရိုးမတောင်တန်းအကောက်တောင်ဖိုးဦးတောင်စတဲ့နေရာတွေနဲ့တခြားလေဘက်စရာတွေအများစွာရှိပါတယ်အဲ့ဒီနေရာတွေကိုလမ်းညွှန်နိုင်စုံစမ်းအကူအညီတောင်းခံနိုင်တဲ့ အဲဘယ်နေရာတွေကိုသွားတင်လဲဘယ်နေရာတွေမှာဘာတွေရှိတယ်ဘယ်လိုသွားရမယ်ဘယ်လိုလာရမယ်ဘယ်ချိန်အချိန်ကန့်တတ်ချက်ဘယ်လိုရှိတယ်စသဖြင့်ပေါ့ဒီနေရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်information ကောက်တာတွေဖွင့်ဖို့အစီအစဉ်ရှိပါတယ် ပြီးလို့ရှိရင်ကျွန်တော်တို့ဒီပန်ဖလက်တွေမက်ပ်တွေဒေါ်စနဲ့ပတ်သက်တဲ့မက်ပ်တွေပါအကုန်လုံးကျွန်တော်တို့အဲ့မှာချထားပါမယ်။ဟိုပြီးတွင်ပြီးပါခီးတော့ဧည့်သည်တွေလာရောက်တဲ့အခါကျလို့ရှိရင်သူတို့လိုချင်တဲ့အင်ဖော်မေးရှင်းကိုကျွန်တော်တို့ကပေးနိုင်အောင်ဆောင်ရွက်သွားမှာဖြစ်ပါတယ်။နောက်ထပ်လက်ပတ်စရာအသစ်တွေကိုလည်းဖော်ထုတ်လမ်းညွှန်သွားဖို့လည်းစီစဉ်နေပါတယ်။ကြည်ဒီသားမှ
ဝန်ထမ်းခံရမယ်ဒီအခုနတ်ကနဲ့အခါကြလို့ရှိရင်လည်းပဲကျွန်တော်တို့ပြည်တွင်းပြပအဲ့တဲ့တွေကိုလမ်းညွန်ပေးနိုင်တဲ့စကားတတ်တဲ့လူတွေပေါ့နော်ဘာသာရဆိုင်ရကျွမ်းကျင်တဲ့လူတွေပဲဝန်ထမ်းတွေပါကျွန်တော်တို့ခန့်ပေးရမယ်ဆိုတော့အဲ့ဒီနေရာရတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အမြန်ဆုံးဆောင်ရွက်ဖို့အာဆီယံပြိုင်ပွဲမတိုင်ခင်မှာပဲဝန်ထမ်းတွေကိုထပ်မံတိုးချဲ့
ွားမြို့တော်တွေအဖြစ်ကလော်ပြင်ဦးလွင်ပုဂံမြို့တို့ကအရွေးခံထားခဲ့မှုပါတယ်အခုလာမဲ့တိုင်ပွဲတွေကိုဝင်ပြိုင်မှုကရည်ညွှန်းကိန်း104ချက်သတ်မှတ်ထားပြီးရည်ညွှန်းကိန်း52ချက်ပြည့်ပြီဝင်ရောက်ရှင်ပြိုင်လို့ရတာကြောင့်ပြည်မြို့နဲ့တောင်ဦးမြို့တွေကဝင်ရောက်ရှင်ပြိုင်ကြပါပါကျွန်တော်မင်းညိုပါခင်ဗျာ